COVID ကရောဂါဟာကိုခံအားနည်းတဲ့တကြီးွယ်အိုတွေနဲ့နာတာချီယောဂါခံရှိသူတွေအတွက်တော့စိုးရင်ခင်းလန့်စရာကောင်းတယ်ဆိုတော့တန်တရားဖြစ်စရာမလိုပါဘူး။မြန်မာနိုင်ငံမှာအောက်တိုဘာ13ရက်နေ့ထိဒီကပ်ဘေးကြောင့်တည်ဆုံးလူနာ693ဦးထိရှိနေပြီးအများစုကလည်းယောဂါခံရှိသူတွေနဲ့အသက်အရွယ်ကြီးသူတွေဖြစ်ပါတယ်။ဒါပေမဲ့အင်းစိန်မြို့နယ်မှာနေထိုင်တဲ့အသက်100ကျော်ပြီဖြစ်တဲ့ဒေါက်သိန်းခင်နဲ့ယောဂါခံရှိတဲ့သူ့ရဲ့မိသားစုဟာကိုဗစ်တိုက်ပွဲမှာနိုင်ရရှိခဲ့ပါတယ်။ဟုတ်ကဲ့ကျွန်တော်မိသားစုဆယ်ယောက်မှမိလျာနက်ကတိကျွန်တဲ့လူတွေအဖွားအစားပေါ့နော်ဒီကလေးအစုံပိုစတစ်ပါဒီမိလျာနက်ကတိဒီကလေးကတော့ရှိရတယ်ပြားဆိုင်ကျွန်တော်ပြားဆိုင်အသက်တရာကျော်ပြီဖြစ်တဲ့ဒေါခင်သိန်းအပါဝင်တီတူစီချိုယောဂအခန်းရှိတဲ့84နှစ်အရွယ်သူ့ရဲ့တမီး3လအရွယ်မိကလေးအပါဝင်မိသားစုဆယ်ယောက်စလုံးကူးစက်ခံခဲ့ရတာဖြစ်ပါတယ်အဲ့ယောဂရှိတယ်ဆိုပြီးတော့ခေါ်ရတော့အဖွားတော့ဘယ်လိုမှမနေပါဘူးအဖွားသူကယောဂရှိတယ်ပြောအဖွားဘယ်လိုမှမနေဘူးနာနဲ့နဲ့ချီတယ်ဒါအဲ6နာနဲ့ဆိုတယ်ကိုဗစ်ကူးစက်ခံရတဲ့မိသားစုဆယ်ယောက်ထဲမှာနာတာရှိယောဂသည်တွေနဲ့အသက်အရွယ်ရှိတဲ့သူတွေပါဝင်တာကြောင့်ဆိုရင်တော့ကရောက်ခဲ့ရကြောင်းမြေဖြစ်သူမနုနုကြီးကဆိုပါတယ်အဖွားတော့ယောဂမရှိဘူးမအမေကစီးတို့လည်းရှိတယ်တွေးတို့လည်းတွေးတို့လည်းရှိတယ်စိတ်ပူတာပေါ့နော်ဒီဘက်ကလည်းလှမ်းပြီးတော့အမမလည်းမခလေးနှစ်ယောက်နဲ့အမကလည်းစီးတို့ရှိတယ်လေဒီမှလည်းစီးတို့ရှိတော့စိတ်ပူတယ်တူမာလီကနဲ့တူမာလီကလည်းကြောက်ကက်ရှိတယ်ပုံမှန်ကလည်းအမတော့တစ်ခွက်ဒီမှလည်းတစ်ခွက်ဖြစ်သွားတာပေါ့စိတ်ပူရတာပေါ့မောင်လေးရဖြစ်တော့လဲဒါပေမဲ့လို့တော့တက်ရှိဖွားဖွားကတော့ချောင်းနှဲငယ်ဆိုတာကလွယ်ပြီးဘာမှတော့မခံစားရဘူးလို့ဆိုပါတယ်။သူ့သားသမီးမြင့်မြင့်တွေတော်တော်စိတ်ပူခဲ့ရကြောင်းပြောပါတယ်။အဲ့တော့ဘာမှမဖြစ်ဘူးသား။ဟုတ်ဟုတ်။အဲ့ဟိုကိုနဲ့ပါသွားတဲ့ကိုသမီးတွေသမီးလေးတွေမိလေးတွေကြတော့သူတို့ကတော့သူတို့ဖြစ်တယ်တဲ့။ဖြစ်တယ်ဆိုတော့ဖွားတော့ဖရားပဲဆူတောင်းနေတာပေါ့။ကိုသမီးကိုသမီးလေးတွေကိုသားသမီးတွေကိုမိလေးတွေသူတို့ဖြစ်တယ်ဆိုတော့ဖွားတယ်ဒီယောဂါဘာမှလဲကိုကမသိဘူးလေမသိတော့ဘွားအများကြီးဖျားပဲဆူတောင်းလူတွေအကုန်လုံးကဝင်းနေရှော့တယ်အကုန်လုံးဝင်းနေရှော့ကြတယ်ကိုတွေလက်တွေအီမသားကြီးဖြစ်တယ်အနတ်နေလည်းမရကြဘူးပေါ့ဘူးမှမရကြတော့အနတ်နေကဒေါသိခင်တို့မိသားစုဟာအပြင်ကိုမထွက်ဖဲအိမ်ထဲမှာနေခဲ့ပေမဲ့သူ့ရဲ့မိတယောက်ကတော့မဖြစ်မနေအလုပ်ကိုသွားရသူပါအဲ့ဒီအချက်ကပဲသူတို့တမိသားစုလုံးကိုကူးစက်ခံခဲ့ရတာဖြစ်ပါတယ်။ဟိုအိမ်မှာဆိုရင်အိမ်ကလူတွေဘယ်သူမှအပြင်းမထွက်ဘူးဆိုပေမဲ့ကိုကအပြင်းမှာလှုပ်လှုပ်နေတော့ကိုကနေတဆင်ကူရပြီ။ကိုကလူငယ်ဆိုတော့ပြဿနာမရှိဘူး။ဒေါခင်သိန်းတို့မိသားစု၁၀ယောက်ဟာရုံးမရိတ်တာစင်တာနဲ့လှိုင်းကွာတင်းစင်တာမှာနှစ်ပတ်ခွဲပြီးကူးသမှုခံယူခဲ့ပါတယ်။ negative ဖြစ်တဲ့ငါးနဲ့တမိကိုလည်းကြောက်ထဲထားလို့မရတာကြောင့်တပါးတည်းခေါ်လာရတယ်လို့ဆိုပါတယ်။ဆိုရင်ပြူပန်မှုတွေကြားကပဲကိုဗစ်ကရောဂါကိုတိုက်ထုတ်နိုင်ခဲ့ပြီးလိုင်ကွာရင်စင်တာမှာဆေးကုသမှုခံယူတဲ့သူတွေက7ရက်နေ့မြောက်မှာဆင်းခွင့်ရပြီးဂျိုမရိတ်တာမှာကုသမှုခံယူခဲ့တဲ့ဒေါသိန်းခင်တို့ကတော့20ရက်နေ့ပြည့်တဲ့အချိန်မှာဆင်းခွင့်ရရှိခဲ့ပါတယ်။ဟောအရန်ဝင်းတာတော့ဗျာ။အရန်မှာအရန်ဝင်းတာ။ဟောငါတို့မိသားစုတွေအကုန်လုံးပြန်ဆုံရပြီလို့ငါမိလေးတွေငါသားလေးတွေဘာမှမဖြစ်ကြဘူးလို့ဟောဖရားဆုတောင်းတာပဲ။မောင်ရန်တာအဘမောင်ရေဒါရီကမိသားစုရေစုံစုံလေးနဲ့နေတင်တာလေပြေဆုံးအောင်ဖို့လည်းမျောနေတယ်အဲ့ဒီချိန်မှတော့ခုတော့ဆုံသွားပါပြီအသက်3လအရွယ်ကလေးနဲ့အသက်100နှစ်အထိရှိပြီဖြစ်တဲ့အဖွားပါဝင်မိသားစုဆယ်ဦးစလုံးကိုဗစ် -19 ကူးစက်ခံခဲ့ရပြီးယောဂကုသရေးစင်တာနှစ်ခုမှာနှစ်ဖက်ခွဲပြီးစေကုသမှုခံရတာတယောက်မှဆုံးရှုံးမှုမရှိဘဲမိသားစုစုံစုံလင်လင်အိမ်မှာပြန်ဆုံနိုင်တာကတော့သူတို့အတွက်အဖို့မဖြစ်နိုင်တဲ့ဆူလက်တစ်ခုဖြစ်ခဲ့ပါတယ်